天然浪漫收入光妙的呀。那边人来钓点木吧了，泡点吧了。没事，别要没。对啊，肯定有 one and only person。Oh my god。ซาลาลี่อ่ะไปไล่ด่าดูเป็ดอุ๊แอ่นเหนียวล่ะเว้ยรอบแรกฉิดิเลยตะตะมาตะคาเอยายะคุยเนี่ยมีหงาฉิดิดาหาวิจุยตะคู่ซวยไอ้วิจุยงาจีเน็ดดิเมโกโกลี่อ่ะดาเปียวฤเลยคันซ้าตัดตาเว้ยล่ะณะลงหน้าฉิดูไหลอนุปัญญาคันซ้าตัดบาเลยคินแลนดองกูทะชินซวยเนี่ยกูทะชินโอคันซ้ามีเตียะเหรอครับตอยไอ้เจ้านี่ไม่ပြောเนาะกินแล้วเสร็จดาเว้ยมาหาริไม่มีเนาะกูไนตะตะเอ้ยมาอ่ะสวยดาเว้ยเนาะกูไนဒီကချမ်းယွန်းပြောက်ဖြစ်တယ်။ချမ်းယွန်းပြောက်ဆိုရင်အဲ့ဟွာမိလိုက်ကိုပြန်စစ်ပါရ။ဟောဟုတ်သားပဲ။ရှူးပြက်ပြီးအကုန်လုံးလိုင်းနေအောင်လား။ကုလိုက်။ဒီခဏတော့ပါဗျ။ဟာဒီပါလေ။ဟိုဝိုင်းတလိုင်းလုံးပြန်စစ်လိုက်ပါနော်ဒီကော။ဘကားကဘူးကိုင်းနေတယ်ဟောခင်းလဲပါလားကားလာမြင်လာလားဟောမဟုတ်ပါဘူးအလုပ်ရှုပ်နေလားဟာရှုပ်ပါဘူးပုံမှန်ပါပဲခဏတော့အားပေးလို့ရမလားဘာဖြစ်လို့ဒီလိုပါခင်းလဲကတငယ်ချင်းတယောက်ရဲ့ဆိုင်ဖုန်ပွဲသွားမလို့နန္ဒာကလည်းမအားနဲ့တယောက်တည်းဖြစ်နေလို့အဲ့ဒါကိုလေးလိုက်ခင်ပါပါညာခင်ဗျာဘာဘာမင်းလိုက်သွားပြီလေเนาะဒီမလေးဒီကောင်လေးတသက်လုံးမှာခေါ်သွားလို့ရတယ်เนาะဟာပူရလေဗျာအာနာဆိုခင်လိုက်တောင်းပါပါဗျာဟိုဒါကျွန်တော်ကိုကိုဟိုးကြီးโอเคတွေ့ရအောင်ဝန်တာပါတယ်ပြေးပါဝန်တာပါတယ်โอเคသင်သွားမှာမလားဟုတ်အဲ့လိုကိုကျွန်တော်သွားလိုက်မှာဟိုခင်လိုက်အဲ့လိုခဏเนาะအင်းကြီးသွားလိုက်လဲလာလာသမီအနိဆိုင်ကိုလာပေးတဲ့အတွက်အရန်ဝမ်းသာတယ်ကွ။ဟုတ်ပါပြီ။နာမထိုင်။ကိုမလေးထိုင်လေ။ဒါနဲ့ तू ကအော်ဒါကခလန်းတငယ်ချင်းကိုခိုးလေးတဲ့။အော်တွေ့ရတော့မှန်းသာပါလေ။ဟုတ်တွေ့ရတော့မှန်းသာပါ။အနိဆိုင်ပွင့်ပွဲကိုလာပေးတဲ့အတွက်လည်းအရန်ကျေးဇူးတင်ပါတယ်ကွ။ตายมูลาชะไลโอคินลาตั้วไลโอนะခင်လာလာမယ်ဆိုလို့ကိုကမျောနေတာ။ဒါပဲတော့လည်းတယောက်တည်းမဟုတ်ပါလား။အဖော်နဲ့ပါလား။မိတ်ဆက်ပြရအောင်မေ။ तू ကခင်လဲရဲ့ one and only person ။ Oh my god. I see I see. ကိုမလည်းကြွေးချင်းမှာကိုဟိုလေး။ဆက်စားရရအဆင်ပြေပါစီဗျာ။ဟုတ်ကဲ့။ကျွန်တော်ခွင့်ပြုပါအောင်။မိတ်ဆက်
Go le. Jesus tin na no. Ba o Jesus tin na le. No. Ni le ya kai sa au na le pi lo. Ba o byo ya le. Na ma le. Ho. Ni le ya le, ho tia ko ko le kai sa ne patat pi yo my only one person lo byo lai de kai sa o byo da. Oh. A la de kai byo ma ho la. Ho le. Ai tia ko be na ne ta me ma kae yin ya o byo lai da. Khin lan ko de kai byo de lo tin mi. Ta ni lo a la o byan de bi byo ni da khin lan. ခင်လန်းလေဒီတော့ဆိုရင်ခင်လန်းကိုချစ်ပြီးတော့ဘေးနားနေဝိုင်းဝိုင်းလည်နေတာကိုဂုံယူပြီးတော့ပျော်နေတာအခုများတော့အဲ့လိုမျိုးဝိုင်းဝိုင်းလည်နေနောက်ရက်ပြီးလို့ခင်လန်းခံစားနေရဘာလို့လဲမသိဘူးနော်ဟုတ်ပြန်ခင်လန်းကိုခင်လန်းတော့မသိတာကိုကဘယ်လိုလုပ်သိမှာလဲခင်လန်းဒါပေမဲ့ကိုထင်တာတော့ခင်လန်းရင့်ကျက်လာပြီလို့ထင်တယ်အဲ့လိုလည်းဖြစ်နိုင်တာပဲနော်တခါတလေကြရင်မတင်မဲ့ထားတဲ့အချိုးကွေးတစ်ခုမှာအများလုံးကပြောင်းလဲတက်တာပဲခင်ဗျအိတ်ရှင်ပါအိတ်ရှင်နေပါဦးလူကအိတ်ရှင်နေမဲ့စိတ်ကမအိတ်ရှင်သေးဘူးအဲ့ဒါဆိုဒီညမအိတ်ကြီးကွာတ냐တော့ဖုံးပြောခင်ဗျတ냐လုံးမအိတ်ပင်နေလို့ရတယ်ကိုဟိုးလေးသာအိတ်ရင်မွားရင်လေဝက်ရှော့မှာဟိုရေတန်းကြီးထဲမှာဓာတ်စီကြီးမားထည့်နေအောင်အဲ့လောက်လည်းမဟုတ်ပါဘူးခင်လေးဟာလကားစတာပါဒါနဲ့လေဒီမနေ့ပြန်ကြလို့ရှိရင် New Year Party ကိုအောင်တို့အိမ်မှာလုပ်ပါတယ်။အဲ့ဒါလာမှာလား။အာခင်လေးကကိုလာစီချင်လား။ပြောဒါပဲ像嘛嘞，那我都瞄你嘞，你来对。那不露露对嘛嘞，提前通知几班。嘿，那没个哩哩，那云中风沙来，那等我叫我。哦，俺那老弟弟大呗，请你来点右边身边。嘿，你放你口吧。那不我阿妈西路阿对那嘞。啊，我不过啊。看来爷爷，你大阿叔了，多偏西吧嘞？你谁天嘛，都拉在这里了嘛？你那都没啦，这个菩萨没东西，都地瓜油养好拿来嘛，你要上进的啦。俺那里上进嘛，我把路弄进。弄进啊！